ရခိုင်ပြည်နယ်ရေသက်တော်မြို့နယ်ဥကကျေးရကရသားမျိုးသမီးဦးကိုအထမပြုကျင့်ခဲ့တဲ့တပ်မတော်သား၃ဦးကိုဒီဇင်ဘာလ17ရက်နေ့မနက်ပိုင်းကစစ်တွေတပ်နဲ့အတွင်းမှာပြုလုပ်တဲ့တပ်မတော်စစ်ခုံရုံးကနေအလုံကျန်းတဲ့ထောင်နဲ့အနည်း20တီချမှတ်လိုက်ပါတယ်။တပ်မတော်စစ်ခုံရုံးကနေကျွလွန်တဲ့သူတွေအပေါ်ချမှတ်လိုက်တဲ့စီရင်ချက်နဲ့ပတ်သက်ပြီးကာရကန်ရှင်အမျိုးသမီးကတော့အခုလိုဆိုပါတယ်။အကျဉ်းနေနာကတော့ပိုင်မှုရှိသူကိုပိုင်မှုရှားတဲ့ပြည်စုံကိုတို့ဟာကျွမ်းနေကတော့တရမ်းမြတ်တောင်းမှုလို့ထားပါတယ်။ဒီကေကိုအနေထနာကလေးပုံဆိုရင်တို့ဟာပရိုက်တန်ပိဇာတို့ဟာကျန်းနေတာတို့ဟာကျင်နေပါလေ။ဒါပဲလဲဆိုလူအသာဆူဆော်ရောင်လောက်ထီးလေးကောက်မသေးပါပြန်လေ။ညတော်နာကျန်းနေတာကတို့ဟာဒီအနိုင်နေစီဒီတာတန်းဆူဆော်လေးနေဆောင်မဟုတ်ပါ။ညတော်နာကျန်းနေတာကျင်နေ။ပြီးခဲ့တဲ့ဂျော်လာ29ရက်နေ့ကရသတော်မျိုးနဲ့ဥကကြွေရအတွင်းကိုတက်မတော်စစ်ကြောင်းဝင်ရောက်လာခြင်းမှာထပ်ပြေးတိတ်ဆောင်နိုင်ခြင်းမရှိတဲ့အမျိုးသမီးကိုတက်မတော်သား၃ဦးကနေအတွင်းကနေခေါ်ထုတ်ပြီးအရမပြုကျင့်ခဲ့တာပါဒီလိုပြစ်မှုကျူးလွန်ခဲ့တဲ့တက်မတော်သား၃ဦးကိုချမှတ်ခဲ့တဲ့ပြစ်ဒဏ်ဟာညှတာတဲ့ဆုံးဖြတ်ချက်ဖြစ်တာကြောင့်ကျင့်တတ်တယ်လို့တရားလိုဘက်ကလိုက်ပါဆောင်ရွက်ပေးနေတဲ့ရှင်းလင်းဖြစ်သူကဆိုပါတယ်ဒီနေ့မှာပေါ့နော်ဒီအချင်းစစ်တရားရုံးမှာပဲတက်မတော်သား၃ဦးကိုဒီဆွေးချက်တင်ထားတဲ့ပုံမှန်တွေနဲ့အမေတယောက်ကိုဒီထောက်တဲ့နှစ်20စီချမှတ်ပါတယ်ချက်ဒီဖြစ်စဉ်နဲ့ပတ်သက်ပြီးတက်မတော်ဘက်ကကနအူးကလာမှာညှင်းဆိုခဲ့ပြီးတက်မတော်သားတွေအနေနဲ့ကျွလွန်ခဲ့တာမရှိကြောင်းမီဒီယာတချို့ကပြည်သူတွေအထင်မြင်လွဲအောင်လှုပ်ချဖန်တီးတဲ့သတင်းဖြစ်ကြောင်းဇူလိုင်2ရက်နေ့မှာသတင်းထုတ်ပြန်ခဲ့ပါတယ်။ဒါပေမဲ့လည်းအဲ့ဒါမှပြုတ်ချင်ခံရတဲ့အမျိုးသမီးဟာနောက်ပိုင်းမှာစစ်တွေမျိုးကိုတိတ်ဆောင်လာပြီးနောက်အဲ့ဒါမှပြုတ်ချင်သူတက်မတော်သား၃ဦးကိုစစ်တွေမျိုးမှရစကန်မှာရသကြီးဥပဒေပါပုံမှန်306ပုံမှန်366ပုံမှန်114လို့နဲ့ဇူလိုင်10ရက်နေ့မှာအမှုဖွင့်တိုင်တန်းခဲ့ပါတယ်။ရှက်စကမှာအမှုဖွင့်တိုင်တက်ခံရပြီးနောက်တက်မတော်ဘက်ကလည်းအရမပြုချင်းမှုကိုဝန်ခံခဲ့ပြီးအမှုကိုကျူးလွန်တဲ့တက်မတော်သား၃ဦးကိုပွေလင်းမြင့်သားစွာစစ်ဆေးပြီးထိရောက်စွာအရေးယူမယ်လို့စက်တင်ဘာလ16ရက်နေ့မှာသတင်းထုတ်ပြန်ခဲ့ပါတယ်။ဒီအတွက်ကြောင့်ပြစ်မှုကျူးလွန်သူတက်မတော်သားတွေကိုခုံရုံးနဲ့စစ်ဆေးခဲ့ပြီးဒုတိယဂျုံကြီးဖြစ်တဲ့ဒီဇင်ဘာလ17ရက်နေ့မှာကျူးလွန်သူတွေကိုအလုံကျန်းတဲ့ထောင်ဒဏ်အနည်း20စီအပိသက်မိန့်ချမှတ်လိုက်တာလည်းဖြစ်ပါတယ်။2019ခုနှစ်စက်တင်ဘာလကရခိုင်ပြည်နယ်အင်းနစ်ကျွေးရွာမှာဖြစ်ပွားခဲ့တဲ့လူအစုလိုက်ပြောင်းလိုက်တပ်မှုဖြစ်စဉ်မှာလည်းပြစ်မှုကျူးလွန်သူအရာရှိ၄ဦးနဲ့အခြားစစ်သည်၃ဦးကိုယာတုကထုတ်ပယ်ပြီးစစ်တရားရုံးကနေထောင်ဒဏ်၁၀နှစ်စီအမိန့်ချမှတ်ခဲ့ပါတယ်။ဒါပေမဲ့ပြစ်ဒဏ်ကျူးလွန်သူတွေဟာထောင်ထဲမှာတစ်နှစ်ပြည့်အောင်မနေခဲ့ရဘဲတပ်မတော်ရဲ့လူငင်းချမ်းသာကွင်းနဲ့ပြန်လည်လွတ်မြောက်ခဲ့ပါတယ်။အခုဖြစ်ပေါ်ခဲ့တဲ့အရမပြုချင်းမှုမှာလည်းပြစ်မှုကျူးလွန်သူတွေဟာပြစ်ဒဏ်ဆေးအောင်မနေရဘဲထောင်ကနေပြန်လွတ်လာမှာကိုကျူးလွန်ခံသူတွေကစိုးရိမ်နေကြတာတွေလည်းရှိနေပါတယ်ခင်ဗျာ။ရန်ကဒုက္ခအကျဉ်းနေနာကဒုက္ခဆိုမှာရုံးနေဆိုရေကလေးပုံမှာငရင်လွယ်ငယ်ရှာတာဒီနာလွယ်လာကလေးတွေပုံတနိုင်မခွေနှစ်နိုင်တူတော့သုံးလေးငါနိုင်တူတော့မလွယ်မြောက်လာလေဆိုကလေးတဖာကကျွမ်းနေတာကဒုက္ခမချင်နိုင်ဘူးပါဇာဖာလို့လဲဆိုရင်နိုင်နစ်စီပြည့်ရဘရိုက်တန်ကိုနိုင်နစ်စီဂျာပိတ်ခွန်ကိုကျန်အနေနာကဒုက္ခလို့လမ်းရှာရှိပါတယ်အနိုင်နစ်စီပိတ်ထားတော့တခုလွယ်ငင်းရှာတဲ့နာအေငေါနိုင်တူတော့နာလွယ်မြောက်လာပြီဆိုတော့ဒုက္ခကျွမ်းနေတာကဒုက္ခကျင်နေမှုမရှိပါ